တခါကချောင်းဆိုတဲ့လူငါလေးတယောက်ရှိခဲ့ပါတယ်အချိန်တကူရောက်လာတဲ့ခါမှာတော့သူ့နားမှာအမြဲရှိနေပြီးတဲ့အမျိုးသမီးကသူ့ဘဝရဲ့အိမ်အောင်စီတယောက်လိုအေးပါတယ်ဆိုတာကိုသူနားနဲ့တောက်ခဲ့တယ်သူကသူ့ဘောစိတ်မှန်နဲ့ကောင်းမွန်တဲ့အမျိုးသမီးတယောက်ဖြစ်မှန်းသိလိုက်ရတဲ့အတွက်သူကညပေါင်းများစွာနေထိုင်လာခဲ့တဲ့ပုံစံအတိုင်းပဲသူမကိုတန်မိုးထားပြီးလက်တဲ့ပို့ဆုံးပြလိုက်ပါတယ်ချောင်းကသူများရှိမှာပဲသူမကိုဖွင့်ပြလိုက်တယ်ငါတို့ညပေါင်းများစွာသူရှိခဲ့ကြတာပဲတကယ်တော့သူမကချောင်းကိုအမြဲတမ်းရှိခဲ့တာပါဒါပေမဲ့အရင်ကတော့ချောင်းကကိုပခုံးပြပြီးတခုကောင်းဆန်ခဲ့မိတာကြောင့်သူမရဲ့ရှိကိုဘယ်မှဆိုင်မိခဲ့အခုတော့သူမှန်တရားကိုဝန်ခံလိုက်တဲ့အခါမှာတော့ဆွေရင်ပူပန်မှုတွေအားလုံးလွတ်ချင်သားပြီးသူတို့နဲ့ဦးကလာပါတဲ့အနာဂတ်ကိုအတူတူရှောင်းတန်းဖို့တန်တဲ့တန်ချလိုက်ကြတယ်သူမဟာချောင်းရဲ့ပင်ငါကြီးအတွက်လည်းအဲ့တဲ့ရောခုညပြခဲ့တယ်သူတို့နေကနောက်ဆုံးမှာတော့ချောင်းကတော့ပိုးတို့ရွေးချယ်ပြီးတကတော့တခုတည်းကိုတရားကိုရခဲ့ကြတာပါဒါပေမဲ့ဘုရားဆိုတာပြည့်စရာတည်းဟိတလို့ဆွေရင်စရာရှိတဲ့တာမဟုတ်လားအခုလည်းချောင်းဟာသူ့ဖြစ်သူတွေကိုအရင်တမိုးထားလို့တခါတလေမှစိတ်ပူမှုတွေဝန်လာတက်ကြရောငါတို့တကယ်ပဲသူရှိနေတာလားဒါမှငါပဲတယောက်တည်းစိတ်ပူနေတာလားဆိုပြီးတော့ပေါ့သူတို့ကအခုကိုရှာမတွေ့နိုင်လားအောင်အချင်းချင်းကြားကြီးပဲမှခဲ့ကြပေမဲ့အခုတော့တရားပေါ်တရားတောင်းဝင်ကျေဖို့ပဲဆုံးဖြတ်လိုက်ကြတယ်ချောင်းကိုအင်အားပြည့်စုံဖို့အတွက်စောက်တော့ကိုလက်ဆောင်ပေးပြီးတငယ်ချင်းနေနဲ့မိတ်ဆက်ပြီးခဲ့တယ်သူကသူ့ကိုလူရောတခြားသူတွေကိုဝါကြံပေးလိုက်တဲ့စညင်နေတာလားကော်ပီတက်ဘူးလားဝယ်တော့ပြီးအပြန်လာလိုက်ပါဒါဆိုရင်အမေရဆွေးပူပန်မှုတွေဖျောက်ထားလိုက်မယ်တဲ့အစားပိုင်းမှာတော့သူစိတ်ရွှဲထွေးနေခင်မဲ့အဆုံးသတ်မှာတော့သူရဲ့ခံတဲ့တွေကတကယ်ကိုကောင်းမွန်သွားခဲ့ပါတယ်